တင်းချိုရဲ့လေးမှာအဝေးကတာသမီးလေးတွေကကတော့လေအချိန်ကြတော့မအီးလေးစူးစားပြီးတော့မေ့ပြောက်ထားတဲ့အဝေးဆုံးကိုထွက်သွားတဲ့ตาလေးကိုတတိယမအီးတော့မချမ်းသာပေမဲ့မရှားပါတဲ့မိသားစုပါအတတ်မိလေးတွေကိုကိုယ်ရဲ့ရင်ခွင်မှာလည်းထားလို့ရတာပေါ့နော်ဒါပေမဲ့ခိုင်ဦးချက်လေးတွေနဲ့သူတို့တွေဝင်သွားကြတော့မအေးရလဲတတ်မလို့ချက်သူဆိုတော့နောက်ကနေလိုအပ်တာတွေပတ်ပိုးပြီးတော့ကိုသားသမီးတွေထူးချွန်တော့ဝန်တာလိုက်ရတာခုံယူလိုက်ရတာတည်သွားတော့ကတူအမလည်းအကြောင်းမကြားဘာမှလည်းအေးမလို့လူတယောက်သေဆုံးတော့ကြောက်ခဲတလဲလို့လုံနေတဲ့ကြောက်ခဲတော့တံတံပိုးမရှိအောင်လုံနေတဲ့လူကြီးတွေကိုတခါတလေကြတော့ဒဲ့မုန်းတယ်လို့ပြောလိုက်ချင်ပါတယ်။မအီးလိုပဲခံစားနေရတဲ့မိသားစုတွေလည်းအများကြီးနေပါပါနော်။ဒါပေမဲ့တချို့ကကြတော့အန်ဒီရီဖြစ်လာမဲ့ပြဿနာတွေကိုကြောက်လို့မပြောဘဲနဲ့ရေငုံနှုတ်ပိတ်ပြင်မဲ့ဘာကြီးတော့သူများကိုလည်းခွန်အားပေးကိုကိုတိုင်းကလည်းတိမ်မှမကြောက်စိမ့်စိမ့်တောက်လုံးနေတဲ့လူတွေပေါ့လို့ကိုသားသမီးတွေသေဆုံးသွားတာမတန်လိုက်တာကိုပြောနေတာသူဆိုကြဆုံးသွားတာတုံးလာတဲ့ဝန်လာပြီပေါ့နော်ဝန်နေချင်းဆိုတဲ့အတိမတ်ပြုတဲ့စာလုံးတစ်စာမှောင်ချောင်းတခါတူလေးကြရတယ်အာပြရတာခွန်အားလို့ပြတယ်ပြန်စဉ်းစားကြည့်ရပြီခုချင်းစာတရားတွေမထားတတ်ကြတော့ပြောတာအော်သူတို့မိသားစုနေရာမှာငါတို့မိသားစုဒါဆိုရင်ဆိုတဲ့အပိစိတ်ကလေးနဲ့ရှိတယ်ဆိုရင်တော့ပြဆရာတတ်မှာလေခုတော့မာရီတို့တာသမီးကကြောက်ခဲတလဲလို့ပဲဖိဆက်ရမတန်